မင်္ဂလာပါရှင်2015ခုဇူလိုင်လ18ရက်တောက်ကြနေမှာအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဆန်ဂေဘရယ်စီတီတို့ရောက်ရှိနေတဲ့မြန်မာပြည်မှကြွရောက်လာသောရွှေမင်းဝန်ဆရာတော်မဟာကမ္မဌာနစရိယာအက္ခမဟာကမ္မဌာနစရိယာအက္ခမဟာသတ္တမဇောတိကရဇပဌာနာနာယကဆရာတော်ဗတ္တန္တသောကနာနဲ့တွေ့ဆုံနေမြန်ရင်အစီအစဉ်လေးကိုစတင်ကြပါတယ်ရှင်ကျမတို့ဆန်ဂေဘရယ်ကဓမ္မစကုဓမ္မယုံမှာဆောင်ရွက်ခင်ရခဲ့ပါတယ်တွေ့ဆုံမြင်မြန်ချင်းစီစဉ်လေးစတင်ွင့်ပြုပါဖုရားဆရာတော်ဖုရားရဲ့မွေးဖွားရာဇာတိနဲ့မိဘနှစ်ပါးအကြောင်းမင်ကြားပေးတော်မူပါဖုရားဘုန်းကြီးရဲ့ဟိုမွေးဖွားရာဇာတိရတော့ဟိုမြန်မာနိုင်ငံစကိုင်းတိုင်းဒေသကြီးရွှေဘုံမြို့နယ်ပြင်းများကြီးရောဖြစ်ပါတယ်မိဘနှစ်ပါးကတော့ဥပဖေတို့ရီတို့မှမွေးချင်းသုံးယောက်မှာဘုန်းကြီးအကြီးဆုံးဖြစ်ပါတယ်ဘုန်းကြီးအောင်မှာညီနှစ်ယောက်ရှိပါတယ်တင်ပါဗျာဆရာတော်ဘယ်သက်ရွယ်လောက်မှာသာသနာ့ဘောင်တင်းကိုပထမဆုံးစတင်ဝင်ရောက်ခဲ့ပါလဲဗျာဆရာတော်17နှစ်သားရွယ်လောက်ကရွာဦးเจ้าမှာစပြီးတော့ရွာဦးဘုန်းကြီးเจ้าမော်လေဘုန်းကြီးเจ้าမှာစပြီးတော့တောင်းတက်ခဲ့ရပါတယ်တင်ပါအဲ့ဒီကနေပြီးတော့မိဘများရဲ့ရှင်သာမဏေပြုပေးမှုနဲ့12နှစ်သားအရွယ်မှာရှင်သာမဏေဖြစ်ခဲ့ပါတယ်တင်ပါဗျာအဲဒီရှင်သာမဏေဖြစ်ပြီးတဲ့အချိန်ကစပြီးတော့ဒီပြမကြီးရွာကဘုန်းကြီးတို့ရဲ့ပထမဦးဆုံးဆရာတော်ကဆရာတော်ဥပါဆရာဖြစ်ပါတယ်ပုဗ္ဗာရမကျောင်းတိုက်တင်ပါအဲဒီဆရာတော်ဥပါဆရာရဲ့ထံမှာရှင်သာမဏေဘဝနဲ့ဒီစာပေတွေတင်ကြခဲ့တာဆိုရင်တော့ဟိုကလေးဘဝအကြောင်းသားဘဝတွေကတင်မကြီးကစလို့ပေါ့လေဝင်ဘောကရောက်တဲ့အခါကလာကြတော့ရှင်သာမဏေတို့သင်ကြားရမယ်ရှင်ချင်းဝတ်တို့တိခိယတို့အဲဒါတွေသင်ကြားပြီးတဲ့နောက်မှာအဲတရာတင်ညူဝိနည်းတိကကျော်အဲဒီတိုးရမှာပဲတိုးရမှာပဲဘုန်းကြီးတို့ဆရာတော်ကစာပေတွေပို့ချပေးတာဆိုတော့တရာလည်းပဲတိုးမှာပဲအားလုံးတအုပ်လုံးကျုပ်ခဲ့တယ်ပေါ့နော်တင်ပါတင်ညူဆိုရင်လည်းပဲ3ခေါက်လောက်ပြန်ခဲ့တယ်တင်ပါဝိနည်းဆိုရင်လည်းပဲ2ခေါက်လောက်ပြန်ခဲ့တယ်တီကားကျော်အဲ့ဒီတီအောင်ဘုန်းကြီးတို့ရရွာကြောင်းမှာပဲတင်ခဲ့ပါတယ်တင်ပါဗျာအဲ့ဒီကနေပြီးတော့16နှစ်သားအရွယ်ကြတော့ဘုန်းကြီးမြို့ကိုစတင်ထွက်ခဲ့ပါတယ်တင်ပါအဲ့ဒီစတင်ထွက်ခဲ့တဲ့အဲစတင်တဲ့ကတော့ရွှေဘုံမြို့ဝေလုံးပါဠိတက္ကသိုလ်ကျောင်းတက်ကြီးဖြစ်ပါတယ်တင်ပါဗျာအဲ့ဘုန်းကြီးတို့အဲ့ဒီအချိန်တုန်းကတန်ခါ200ခန့်ရှိပါတယ်တင်ပါအဲ့ဒီမှာစပြီးတင်ကြားအဲ့ဒီဝေလုံးပါဠိတက္ကသိုလ်စတင်တဲ့ကနေပြီးတော့ဘုန်းကြီးမူလာတန်းပထမငယ်တန်းပထမလတ်တန်းအောင်မြင်ပြီးတော့ပထမကြီးတန်းရောက်ပါကိုရင်ဘွားနဲ့အဲ့ဒီပထမကြီးတန်းရောက်ပြီးတော့အဲ့ဒီစကိုင်းတိုင်းဒေသကြီးစကိုင်းမြို့စကိုင်းတောင်ရိုးပေါ့စကိုင်းတောင်ရိုးရေငုံချောင်းကိုဘုန်းကြီးရောက်သွားပါတယ်အဲရေငုံချောင်းရောက်ပြီးတော့အဲ့ဒီရေငုံချောင်းတိုက်ကနေပြီးတော့အကြီးတန်းစာမိုးပဲဖြစ်ပါတယ်ကိုရင်ဘွားနဲ့အကြီးတန်းအောင်ပါတယ်တင်ပါအဲ့ဒီကနေပြီးတော့စာကြတန်းအဲ့ဒီစကြရမ်းမှာလည်းပဲဒီစကိုင်းကအဲစကြဆရာတော်များဖြစ်ကြတဲ့ပထန်သိပ္ပံဆရာတော်ဒူဝန်ဆရာတော်နောက်ပြီးတော့ဟန္တာဂီရီဆရာတော်နောက်ပြီးတော့အခုတင်ရှားကျော်စောပြီးတော့နေတဲ့အဲတိရိကုဆရာတော်ကြီးများထံမှာဘုန်းကြီးဓမ္မစရိယစပေတွေတင်ကြခဲ့ပါအဲ့ဒီကနေပြီးတော့စကိုင်းတောင်ရိုးမှာ၄နှစ်ပညာသင်ကြားပြီးတော့အဲ့ဒီမှာပညာသင်ကြားပြီးတဲ့နောက်မန္တလေးကိုတကားကျေကပါတင်ပါမန္တလေးဖျားကြီးတိုက်ပေါ့အဲ့ဒီဖျားကြီးတိုက်ကတော့တန်ခါပထောင်ခန့်ရှိပါတယ်ဘုန်းကြီးတို့စာတင်သားဘုရားအဲ့ဒီမှာဆရာတော်ဥဒ္ဓမနာဘိဝန္တဥစ္စရာကြီးចောင်းတိုက်ပေါ့ဒီဖျားကြီးចောင်းတိုက်အတွင်းကចောင်းတိုက်ပုံများစွာတဲ့ကចောင်းတိုက်တွေကအသီးသီးရှိတော့ဘုန်းကြီးစာတင်ခဲ့တဲ့ចောင်းကဥစ္စရာကြီးចောင်းတိုက်ဆေရွှေရဏဥစ္စရာကြီးចောင်းတိုက်အဲ့ဒီကဆရာတော်ကဥဒ္ဓမနာဘိဝန္တအဲ့ဒီဆရာတော်ထံမှာဒီဓမ္မစရိယစာဝါတွေဆက်ပြီးတော့လေ့လာပြီးတော့အဲ့ဒီကနေပြီးတော့စာမိုးဝဲဖြေတဲ့အခါမှာဓမ္မစရိယစာမိုးဝဲတွေအောင်မြင်ခဲ့ပါတယ်တင်ပါဗျာအဲ့လိုအောင်မြင်ပြီးတဲ့နောက်ပိုင်းမှာဘုန်းကြီးပရိယတ်ကနေပြီးတော့ပฏิပတ်ကိုကူးခဲ့ပါတယ်တင်ပါအဲ့ဒီကပฏิပတ်ကူးပြီဆိုတဲ့အခါကျတော့ရန်ကုန်မြို့ကိုရောက်လာတယ်အဲမာစီသာသနာရိပ်သာကိုရောက်ပြီးတော့ကျေးဇူးရှင်မာစီဆရာတော်ဘုရားကြီးရဲ့ဌာနမောက်မှာမာသရီပဌာန်ဝိပဿနာတရားတွေအထုတ်ခဲ့ပါတယ်တင်ပါအဲ့ဒီချိန်တုန်းကဘုန်းကြီး
ရဲ့တက်တော်28နှစ်ပေါ့ဒီ28နှစ်မှာမာစီဆရာတော်ဘုရားကြီးရဲ့ထေရုပတ်တိကိုဘုန်းကြီးဖတ်ကြည့်တော့မာစီဆရာတော်ဘုရားကြီးဟာတက်တော်28နှစ်ဝါတော်၈ဝါရမှာမော်ရမြိုင်တောင်ဝိုင်းကလေးရိတ်တာအကြောင်းကတောင်ဝိုင်းကလေးကျောင်းတိုက်ကနေပြီးတော့တောထွက်သွားခဲ့တယ်တပည့်တလုံးသင်္ကန်းသုံးတယ်နဲ့တင်ပါအဲဒီကြိုက်ထီယိုတောင်တန်းသထုံတောင်တန်းဒီတောင်တန်းတောတန်းနေရာဓမ္မစီဆရာတော်ဘုရားကြီးလှည့်ပါပြီးတော့တရားရှာခဲ့တယ်တရားထုတ်ခဲ့တဲ့နေရာတွေပေါ့တင်ပါအဲဒီကရွာတွေအသီးသီးရွာတွေရဲ့သုတ်တန်အသီးသီးမှလည်းပဲမာစီဆရာတော်ဘုရားကြီးရဲ့သုတ်တန်ဒူရင်းနေဆောက်တည်ပြီးတော့အဲဒီကနေပြီးတော့မှဘယ်ကိုရောက်သွားလဲဆိုတော့သထုံမင်းကုန်းစီတုံဆရာတော်ဘုရားကြီးထံရောက်သွားအဲ့ဒီမှာတရားတွေအာထုတ်အဲ့ဒီကနေပြီးတော့မိမိရဲ့အဲဘာကြီးဆရာတော်နေမကောင်းလို့ပြန်လာပြီးပြင့်သွားတဲ့အခါကျတော့မော်လမြိုင်တောင်ဝိုင်းကလေးတဲကြောင်ပြန်ရောက်အဲ့ဒီမှာကျောင်းတိုင်းဆရာတော်ဖြစ်နေစာကြဘုန်းကြီးစာပေတွေချပေးရင်းကနေပြီးတော့ကိုယ်တိုင်အချင်းအားရတိုင်းရတိုင်းအဲရှုမြောင်ကြားလေးထဲမှာသူတို့တောင်ကြားလေးထဲမှာဆရာတော်ရဲ့အဲ့ဒီမှာတရားတော်တော်အာထုတ်ပြီးတော့အဲ့ဒီကနေတရားတွေပေါ်ပေါ်မြဲမြဲဖြစ်ခဲ့တာကိုဆရာတော်ဘုရားကြီးရဲ့အထုပ္ပတ္တိကိုဖတ်ရတော့ကြည်ညိုတဲ့စိတ်တွေဖြစ်ပြီးတော့ဩမာစီဆရာတော်ဘုရားကြီးဟာတက်တော်28ဝါတော်8ဝါရဆိုတော့ရသော်ဘုရားအလောင်းတော်ဟာ29နှစ်တက်တော်အသက်29နှစ်မှာမြတ်စွာဘုရားအလောင်းတော်တိုးထွက်တယ်မာစီဆရာတော်ဘုရားကြီးဟာ28နှစ်မှာတိုးထွက်တော်မူခဲ့တယ်ဆိုတာကိုကြည်ညိုလို့ဘုန်းကြီးလည်းအဲ့ဒီမှာယဟန်8ဝါရမှာမာစီရိတ်တာကိုရောက်သွားတာဖြစ်ပါတယ်တင်ပါဆရာတော်ဘုရားကြီးကိုကြည်ညိုလို့ပေါ့နော်တင်ပါဘုရားကြည်ညိုတဲ့အတွက်ကြောင့်မို့အဲ့ဒီကိုရောက်သွားပြီးတော့အဲ့ဒီမှာတရားအထုတ်ဘုန်းကြီးရဲ့ကမ္မထာနာစီရာကတော့ဆရာတော်ဘုရားကြီးရဲ့လက်ထောက်အကြီးဆုံးပေါ့နိုင်ငံကဆရာတော်ကြီးခုနှစ်ပါးမြတ်ရှိတဲ့အထက်ကအကြီးဆုံးဆရာတော်ကြီးဖြစ်တဲ့ဆရာတော်ဦးသူဇာတဒါလက်ထောက်ထဲမှာမာဇီသာသနာရေးတာမှာနိုင်ငံအဖွဲ့ဓမ္မဂရိကအဖွဲ့အဲဝန်ဆောင်အဖွဲ့ဆိုပြီးတော့ဖွဲ့ကြီးတွေရှိပါတယ်တင်ပါနိုင်ငံကဖွဲ့ထဲမှာဒီဆရာတော်ကြီးကအကြီးဆုံးဆရာတော်ကြီးဖြစ်ပါတယ်အဲ့ဒီဆရာတော်ကြီးစီမံဘုန်းကြီးတရားထုတ်ပါပါလေ။အဲ့ဒီမှာတရားအထုတ်ပြီးတဲ့အခါကျတော့အဲ့ဒီရိတ်တမှာပဲဝန်ဆောင်ဖြစ်နေဘုန်းကြီးဆက်လက်ပြီးတော့မာစီသန္ဒနာရိတ်တမှာအဲရိတ်တရဲ့ကိုတောင်းဝန်ကြတဲ့ဆောင်ရွက်ဆရာရှိတာတွေကိုဆောင်ရွက်ရင်းနဲ့အဲ့ဒီမှာမာစီဆရာတော်ဘုရားကြီးကိုပြုစုလှုပ်ကြွေးတဲ့ယဟန်တော်ဥက္ကဝိဒါဆိုတာဘုန်းကြီးရောက်လို့6လလောက်ဘလို့မှာအဲ့ဒီပြန်တော့မကြမ်းမမှဖြစ်ပြီးတော့ပြန်တော်မူသွားရှာပါလေ။တင်ပါဗျာ။အဲ့လိုပြန်တော်မူသွားတဲ့အခါကလည်းကြတော့မာစီဆရာတော်ဘုရားကြီးနဲ့မှာအလုတ်ကျွေးလိုနေပါလေ။ဆရာတော်ဘုရားကြီးကိုအနီးကပြည့်စုံဆောင်ရှောက်ဖို့အလုတ်ကျွေးလိုတဲ့အခါမှာအဲ့ဒီဆရာတော်ဘုရားကြီးရဲ့အလုတ်ကျွေးဟာဒီလိုကိုယ်တိုင်ကိုယ်လှုပ်ချင်လို့ဝင်လို့လို့မရပါဘူး။တင်ပါ။အဲ့တော့မရတဲ့အခါကျတော့ဘသူတွေကကျွေးရလဲဆိုတော့နာယကအဖွဲ့ရဲ့နောက်ပြီးတော့ဘုရားသာသနာနှုတ်ကအဖွဲ့ချုပ်ရင်ဟိတေတီဖွဲ့ရေဆိုတော့အဖွဲ့ကြီး၃ဖွဲ့ရှိပါတယ်တင်ပါအဲ့ဒီအဖွဲ့ကြီး၃ဖွဲ့ကနေပြီးတော့စီဝေးပြီးတော့မှဘုန်းကြီးကိုရွေးချယ်လိုက်ပါတယ်အဲ့ဒီမှာတင်ပါဖေအဲ့ဒီကိုဘုန်းကြီးကိုရွေးချယ်လိုက်တဲ့အတွက်ကြောင့်ဘုန်းကြီးကအဲ့ဒီမှာဝန်ဆောင်လဲဖြစ်တယ်နောက်ပြီးတော့ဆရာတော်ဘုရားကြီးရဲ့အနီးကပြည့်စုံလို့ကျွေးရတယ်ဥပတကပစ္ဆာတမနာအနည်းကပြုစုလုပ်ကြွေးရတယ်ဆရာတော်ဘုရားကြီးကြွရခရီးစဉ်မှာဆရာဘုန်းကြီးကနောက်ကတစ်ချက်မကွာပါသွားရတယ်တင်ပါဗျာအဲ့လိုလိုက်ပြီးတော့ဆရာတော်ဘုရားကြီးရဲ့ပြုစုဆောင်ရှောက်ရင်းနောက်ဘုန်းကြီးရဲ့အဲ့ဒီ28နှစ်မှာဘုန်းကြီးအဲ့ဒီကိုရောက်တယ်31နှစ်ပေါ့အဲ့ဘုန်းကြီးလည်းပဲမာစီဆရာတော်ဘုရားကြီးအားကြလို့28နှစ်မှာရိတ်တာရောက်သွားတာကိုအဲ့ဒီမှာ31နှစ်ကြာတော့ကျေးဇူးတော်ရှင်မာစီဆရာတော်ဘုရားကြီးကဘုန်းကြီးကိုကမ္မထာနာစရိယာဖြစ်နေအဲ့ဒီမှာချီးမြှောက်တဲ့အတွက်နာယကဆရာတော်များရဲ့လက်ထောက်ဖြစ်နေဘုန်းကြီးဟာမာစီသာသနာရိတ်တာကြီးမှာအမျိုးသမီးယောဂီများကိုကမ္မထမ်းဆရာဖြစ်နေကမ္မထမ်းပြခဲ့ရပါတယ်တင်ပါအဲအဲ့ဒီမှာဘုန်းကြီးရဲ့အထက်ကအမျိုးသမီးယောဂီတရားစစ်တဲ့ဆရာတော်ဟာဆရာတော်ဦးတန်ဝရဘုရားတော်ဖျားကြီးရာလည်းအဲဆန္ဒတော်မူသွားရှာပါပြီအဲ့ဒီဆရာတော်နဲ့တွဲပြီးတော့အမျိုးသမီးယောဂီတွေကိုတရားစစ်ဆေးမေးမြန်းပေးရပါတယ်တင်ပါအဲ့ဒီကနေပြီးတော့နောက်ဆရာတော်ဖျားကြီးနေ့ကပြုစုလို့ကျွေးရင်အဲ့ဒီကမ္မထာနာစီရာဖြစ်နေလေပဲတရားပြရင်ဆက်လက်ပြီးတော့တရင်သုံးနေတဲ့အချိန်မှာပဲဆရာတော်ဘုရားကြီးဆန္ဒတော်မူပါတယ်ဆရာတော်ဘုရားကြီးဆန္ဒတော်မူတဲ့အချိန်ဟာတက်တော်98နှစ်မှာဆရာတော်ဘုရားကြီးဆန္ဒတော်မူပါတယ်အဲ့ဒီအချိန်မှာဘုန်းကြီးရဲ့အသက်ဟာ34နှစ်လို့ထင်ပါတယ်
အဲ34နှစ်များဖြစ်လို့လေ38နှစ်လောက်ရှိနေပြီလို့ထင်ပါတယ်ပြမအဲအဲ့ဒီမှာဘုန်းကြီးဇာတော်ဘုရားကြီးဆန္ဒတော်မူပြီးတဲ့နောက်ဇာတော်ဘုရားကြီးရဲ့တောင်းအောင်ပေးချက်အရာဘုန်းကြီးအဲ့ဒီမှာကမ္မထံပြနေတယ်နောက်ဇာတော်ဘုရားကြီးဆန္ဒတော်မူပြီးတဲ့အခါကလည်းကြတော့အဲ့ဒီမဟာစီရိတ်တာနဲ့ချမ်းတချမ်းကျော်လောက်မှာရှိတယ်ရွှေမင်းဝရိတ်တာဆိုတာရှိပါတယ်ပြမအဲ့ဒီရွှေမင်းဝရိတ်တာမှာအဲနိုင်ငံတော်ကနေပြီးတော့အဲ့ဒီရွှေမင်းဝရိတ်တာမှာယဟန်တော်ကမ္မထာဘုန်းကြီးလိုအပ်နေတဲ့အတွက်ကြောင့်ဘုန်းကြီးကိုလာပြတ်ပါတယ်။တင်ပါဗျာ။အဲဘုန်းကြီးကိုလာပြတ်တဲ့အခါအဲ့ဒီချိန်တုန်းကတော့ဘုန်းကြီးကလည်းဆရာတော်ဘုရားကြီးဆန္ဒတော်မူပြီးစအချိန်ဖြစ်တဲ့အတွက်ကြောင့်မလိုက်သေးပါဘူး။ဒါပေမဲ့လို့အဲ့ဒီမှာဒီရွှေစည်တီဆရာတော်တို့ဝက်လက်ဆရာတော်ကြီးတို့ဒါမဟာစီရဲ့ဩဝါဒစရိယဆရာတော်ကြီးတွေပါ။တင်ပါဗျာ။အဲ့ဒီဆရာတော်ကြီးများဦးစင်းအတွက်ဒီကျောင်းတိုက်ကအဲစီစဉ်ပြီးတော့လုပ်ထားတာဖြစ်တယ်။အဲ့ဒီမှာသာသနာရေးအဲ့ဒီချိန်ကညွှန်ကြားရေးမှုချုပ်ပေါ့ညဉ့်ကြိုင်းမှုချုပ်ဖြစ်တဲ့တကကြီးကသူကဥကြည်ညွန့်နဲ့မှန်ပါအဲသူကနေပြီးတော့ပင့်လာပါနောက်ကျတော့သူဒုဝင်ကြီးဖြစ်ပါတယ်သာသနာ့ရေးဒုဝင်ကြီးအဲသူတို့ကနေပင့်တာလားဆိုတော့ကဲဒါဥစဉ်အတွက်ဒီကျောင်းတိုက်ကိုဟိုသာသနာ့ရေးကနေပြီးတော့စီစဉ်ထားတာဖြစ်တယ်အဲ့ဒီနေရာကိုဥစဉ်ကိုယ်တိုင်သွားပြီးတော့ဆောင်ရွက်မှဖြစ်မယ်ဆိုတာနဲ့ဘုန်းကြီးကအဲ့ဒီရွှေမင်းဝန်သာသနာ့ရေးတာကိုရောက်သွားတယ်တင်ပါဗျာအဲရွှေမင်းဝန်သာသနာ့ရေးတာရောက်သွားပြီးတော့အဲ့ဒီမှာခုနှစ်တည်းတော့ဘုန်းကြီးမပြောမိကုန်ပြီပေါ့လေဒါတွေမပြောနိုင်အခုတော့ပြောရရင်တော့အဲ့ဒီရောက်တာဘုန်းကြီးနှစ်ပေါင်း30နှစ်နှစ်နှစ်ရှိသွားတယ်30နှစ်လောက်ရှိသွားပြီပေါ့နိရွှေမင်းဝန်သာသနာရေးတာရောက်တာအဲ့ဒီလိုရောက်ပြီးတော့ဘုန်းကြီးရွှေမင်းဝန်သာသနာရေးတာမှာသာသနာပြုလာအခုဆိုရင်နှစ်ပေါင်း31နှစ်ရှိပြီနှစ်ပေါင်း31နှစ်အတွင်းမှာဘုန်းကြီးရဲ့အဲ့ဒီငိုရှိတဲ့အကြောင်းဆိုလို့ရွှေမင်းဝန်သာသနာရေးတာမှာတလုံးမှမရှိတော့ဘူးဘုန်းကြီးလက်ထက်မှာပဲကျောင်းတက်ကြီးတွေအဲကျောင်းတက်ကြီးတွေနှစ်ထပ်ကျောင်းဆိုတာကတော့အနေဆုံးပေါ့ကျောင်းတက်ကြီးတွေသုံးထပ်တိုက်တွေရှိတယ်လေးထပ်တိုက်တွေရှိတယ်ငါးထပ်ကျောင်းတွေကျောင်းတက်ကြီးတွေရှိတယ်ခြောက်ထပ်ကျောင်းတက်ကြီးတွေအောင်ရှိပါတယ်တင်ပါဗျာအဲဒီယောဂီအနေနဲ့လက်ခံပြီးတော့တရားပြတာဆိုရင်ဒီယောဂီကိုလက်ခံနိုင်တဲ့အနေထားပေါ့တယောက်ကိုဂရင်တစ်လုံးစီနဲ့လက်ခံနိုင်တဲ့အနေထားဆိုရင်ယောဂီ၃ဟာကျော်လောက်လက်ခံနိုင်ပါတယ်တင်ပါဗျာသို့တော်လည်းပဲတကယ်နွေရည်ရောက်လို့ကြောင်းပိတ်ရည်ရောက်တဲ့အခါကျတော့ယောဂီက4 900လောက်ရှိပါတယ်။တင်ပါ။အဲ့ဒီ4 900ကိုလည်းသူတို့ဖြစ်တယ်လို့နေသွားတယ်။တင်ပါ။အဲဒီ2ယောက်နေခန်းလေးက4ယောက်နေချင်းနေကြတယ်ပေါ့။တင်ပါ။အဲ1ယောက်နေခန်းလေးကလည်းပဲဟို2ယောက်နေချင်းနေကြတယ်၊3ယောက်နေချင်းနေကြတယ်။အဲ့လိုဆိုတော့အဲ့လို400ကျော် 900လောက်ရှိပါတယ်။တင်းညာရည်ဆိုရင်ယောဂီ1000ကျော်လောက်ရှိပါတယ်။တင်ပါ။အဲ့ဒီ1000ကျော်ဟာယောဂီ300ကျော်လောက်ဆန့်တဲ့ဒီရိတ်တာကအဲ့ဒီယောဂီတွေက1000ကျော်လောက်နေသွားကြတယ်။အဲဘယ်လိုနေရဲဆိုတာကတော့သူတို့မိကြီးမှပြရတော့သူတို့ကဂရင်ပေါ်မှာအဲစီဘိအိတ်တာတို့ဂရင်အောင်မှာအိတ်တာတို့တင်ပါအဲ့ဒီမှာတရားတင်းညာရက်ကလေးကိုလေတရားအထုတ်ခြင်းညာလို့ဘုရားဘာသာဝင်ဖြစ်တဲ့ပုဂ္ဂိုလ်တွေဆိုတော့တင်ပါဗျာဒီရက်ကလေးအားလေဒီရက်မှာပဲတရားအထုတ်လို့ဖြစ်မယ်ဆိုတော့အဲ့ဒီမှာဘယ်လိုပဲနေရတရားဝင်မယ်ဆိုပြီးတော့လာဝင်တဲ့အတွက်ဖြစ်တယ်လို့နေပြီးတော့အထုတ်သွားကြတာလူ1000ကျော်လောက်အဲတင်းညာမှာဆိုရှိပါတယ်တင်ပါဒါဟိုဘုန်းကြီးရဲ့သာသနာပြုလုပ်ငန်းပေါ့အဲ့ဒီ30နှစ်ပေါင်းဒီ30အတွင်းမှာဘုန်းကြီးဒီရိတ်တာလေးကဒီယောဂီတွေချက်တဲလာတဲ့ကနေရထင်ရတာချက်တဲလာတဲ့အတွက်ကြောင့်တောရိတ်တာဆိုပြီးတော့ဘုန်းကြီးတန်ကုန်တိုင်းအဆုံးပေါ့ပဲခူးတိုင်းအဆက်ပေါ့တင်ပါအဲ့ဒီအဆက်လေးပေါ်မှာသွားပြီးတော့မြေဧက50ကျော်ရှိပါတယ်အဲ့ဒီမှာလည်းပဲရွှေမင်းဝန်သာသနာရိတ်တာသောပနာရာမှာရွှေမင်းဝန်သာသနာရိတ်တာဆိုပြီးရိတ်တာကြီးတည်ထောင်ထားပါတယ်အဲ့ဒီရိတ်တာတွေမှာလည်းပဲဓမ္မယုံနေစွန်စားချောင်းနေတိမ်ချောင်းနေဘုန်းကြီးတရင်သုံးမှုစံချောင်းနေအပြည့်စုံပါပဲအလုံးချောင်းပေါင်းယောဂီပြီးချောင်းဆောင်နေနေဆိုရင်ချောင်းပေါင်း80ကျော်လောက်ရှိပါတယ်ဟုတ်တယ်ပါဗျာအလုံးချောင်းနေချောင်းနေကအာစီတိုက်တွေကြီးတွေပါပဲတခြားဟိုတမန်နာဂတ်တိုက်တွေတွေမဟုတ်ပါဘူးတင်ပါအာစီချောင်းနေနှစ်ယောက်နေယောဂီချောင်းဆောင်လေးတွေသူခန်းနဲ့သူထားပေးပါတယ်နောက်ပြီးတော့အဲ့ဒီမှာဓမ္မဖရာကြီးလည်းဘုန်းကြီးတည်ထားပါတယ်ဒီတော့ဤတာမှာပေါ့လေတင်ပါမြန်မာစကားရှိတယ်ပေါ့ကြောင်ကံဖရာဆိုတော့ရန်ကုန်မြို့မှာတော့မြေရချင်းချင်းလေးဖြစ်တဲ့အတွက်အဲဘာမှမရှိနိုင်ဘူးကြောင်ပဲရှိတယ်ပေါ့ဟိုတော့ဤတာကြတော့မြေလဲကျဲတဲ့အတွက်ကြောင်နဲ့လဲပြည်စုံတယ်နောက်ပြီးတော့ရေကန်ကြီးလဲပဲဘုန်းကြီးကနှစ်ဧကလောက်ရေကန်ကြီးတုပ်ပလိုက်တယ်တင်ပါရေကန်လဲရှိတယ်နောက်ဖရာကြီးလဲတင်ပဲဆိုဖရာတင်လိုက်တယ်ဖရာကလှိုင်ဖရာပေါ့တင်ပါအဲအောက်ကရင်ပြအောက်ကလည်းနှိုင်းအဲ့ဒီကနေအလေမှာလည်းနှိုင်းအပေါ်ထက်မှာလည်းနှိုင်း
အဲ့ဒီအပေါ်ထကြမှာလှန်ရဲ့အပေါ်ကြမှာဇီရီတည်လိုက်တယ်တယ်ဇီရီတည်လိုက်တော့အဲ့ဒီဇီရီမာကြီးရဲ့ဒီအထက်တိုင်းအထက်တိုင်းကိုဇီရီရံလေးတွေဒီအပေါ်ဆုံးဓာတ်ကဇီရီရံ16စုပါတယ်ဒုတိယဓာတ်ကဇီရီရံ24စုပါတယ်နောက်ဆုံးအရင်မြန်အောက်ကတတိယဓာတ်မှာဇီရီပေါင်း40ပါတယ်တယ်ပါဇီရီရံက80ဇီရီမာကြီးနဲ့ဆို81စုပေါ့အဲနောက်ပြီးတော့အဲ့ဒီထဲမှာအောက်ဆုံးရင်ပြင်ရဲ့အောက်မှာတရားထိုင်ခန်းလေးတွေ93ခန်းပါတယ်။အာတင်ပါဗျာ။အဲ့ဒီမှာလည်းပဲအောက်ထပ်ထဲမှာအေးအေးဆေးဆေးတရားထုတ်မယ်ဆိုရင်လည်းတရားထုတ်ဖို့93ခန်းလောက်ပါပါတယ်။အဲ့ဒီမှာလည်းပဲကျောင်းနေပြည့်စုံဒီတာမန်ရက်တွေဆိုရင်ပေါ့လေအများတန်းလည်းဖွင့်ထားပါတယ်အဲ့ဒီရိတ်တာမှာလည်းဒီတိုးရိတ်တာမှာတော့တာမန်ရက်တွေမှာဆိုရင်50ရော60လောက်ရှိပါတယ်။တင်ပါ။ဒီဝါတွင်ဆိုရင်တော့တရားဝန်ကျင်လောက်ရှိပါတယ်။အဲနွေရာသီတင်းညာရာသီဆိုရင်တော့600ကျော်လောက်ရှိပါတယ်။ဒါတော့ဤတာပေါ့။ဘုန်းကြီးရဲ့မျိုးဤတာကတော့တာမန်အခုချိန်ပဲဟိုမနေ့ကပဲဖုံးလာပါတယ်။ယောဂီဘယ်လောက်ရှိလဲဆိုတော့100ဝန်းကျင်လောက်ရှိနေတယ်တင်ပါ။အများတန်းကတော့100ကျော်100ဝန်းကျင်အများတန်းအများတန်းရှိပါတယ်။ဒါဘုန်းကြီးဤတာကဆေးရစခန်းဆေးရစခန်းဖွင့်နေဤတာမဟုတ်ဘူး။နှစ်ပေါက်ပေါ့။နှစ်ပေါက်လောက်ပိတ်ရမရှိ။နှစ်ပေါက်လောက်ပိတ်ရမရှိဖွင့်တာ။တင်ပါဗျာဖွင့်ထားတဲ့အတွက်ကြောင့်ယောဂီကလည်းနေစဉ်ဝင်တဲ့ယောဂီရှိတယ်တင်ပါထွက်တဲ့ယောဂီကလည်းနေစဉ်ရှိတယ်တင်ပါအဲကိုအဋ္ဌထာရင်းနဲ့ကိုပေါ့လေ9ရက်ဝင်တဲ့ပုဂ္ဂိုလ်9ရက်ပြည့်ထွက်ဝင်ရင်တဲ့ပုဂ္ဂိုလ်ကလာဝင်9ရက်ပြည့်တဲ့ပုဂ္ဂိုလ်က9ရက်ထွက်အဲ့လိုပဲနေစဉ်ဝင်တဲ့ပုဂ္ဂိုလ်ရှိတယ်လို့နေစဉ်ထွက်တဲ့ပုဂ္ဂိုလ်ရှိတယ်ဒါပေမဲ့ယောဂီကတော့အမြဲတမ်းတရားကျော်အမြဲတမ်းရှိနေတယ်ဒီတရားစခန်းဝင်မှုကြိုတင်ပြီးစီးရင်ပေးတာလောက်ပါလားဖေဟာဒါမှမဟုတ်ရင်ကိုရောက်လာတဲ့နေ့မှာပဲချက်ချင်းတရားဝင်ခံပေးပါလားတင်ပါဗျာ။ဒါနေရပြည့်စုံနေတာဆိုတော့လေ။တင်ပါ။အဲပြည့်စုံနေတဲ့အတွက်ကြောင့်စည်ရင်ကြိုတင်ပြီးတော့ပေးစီရမလိုပဲနဲ့ကိုယ့်ရဲ့အသုံးဆောင်ပစ္စည်းလေးတွေယူလာပြီးတော့မှတ်ပုံတင်နဲ့အဲဒီစည်ရင်ပေးပြီးတော့ဝင်လို့ရပါတယ်။တင်ပါဗျာ။ဒါဆိုရင်အမြဲတမ်းပြောင်းလဲနေတဲ့ဒီယောဂီတွေစားရေးတောက်ရေးကြတော့ဆရာတော်တို့ဘယ်လိုများစီမံရပါလဲဖေ။အဲကျောင်းမှာဟိုဘုန်းကြီးတို့ခောပကအဖွဲ့ရှိတယ်။ဘုန်းကြီးတို့မျိုးသမီးဝေယဝဇ္ဇအဖွဲ့ရှိပါတယ်။တင်ပါဗျာအဲ့တော့ဘုန်းကြီးဒီမျိုးသမီးဝေယဝဆာဖွဲ့ရနေပြီးတော့ဒီဆွန်ကွန်တာဝန်တွေကိုသူတို့ကတာဝန်ယူထားတဲ့အတွက်ကြောင့်မို့ဝန်တန်းတွေချက်တဲ့ပြုတ်တဲ့ပုဂ္ဂိုလ်တွေအားလုံးဟိုကြောက်မှာပဲဟိုလက်စာရေးခတ်ပေးပြီးတော့အမြဲထားပါစီစဉ်ထားပါတင်ပါဗျာဟောဒါဆိုရင်တော့အားလုံးအတွက်အဆင်ပြေတာပေါ့ဗျာကိုဝင်ချင်းရောက်လာပြီးတော့နေနိုင်မယ်ဆိုရင်ဘလို့ဘာလို့မဆိုတရားဝင်နိုင်တာပေါ့နော်ဝင်နိုင်တယ်ဝင်နိုင်တယ်ရက်တူလည်းဝင်နိုင်တယ်ရက်စီ3လထီအောင်ဘုန်းကြီးခွင့်ပြုထားပါတင်ပါဗျာဒါဆိုရင်3လတော့အများဆုံးပါဗျာ3လတော့အများဆုံးပဲ3လပြည့်ရင်သူပြန်လျှောက်တင်ပါပြန်ပြီးတော့လျှောက်တဲ့အခါမှာဒီပုဂ္ဂိုလ်ရဲ့ဒီတရားပေါ်မှာတကယ်ကိုလေးစားမှုယူသိမှုစူးစမ်းမှုရှိရင်သူ့ကိုဆက်ပြီးတော့နောက်ထပ်တလာခြင်းနဲ့ခွင့်ပြုသွားပါတယ်တင်ပါဗျာအဲ့လိုနဲ့ခွင့်ပြုပြီးတော့အားထုတ်လို့ရပါတယ်ဒီလိုတလာပြီးတရားအားထုတ်တဲ့သူတွေအနေနဲ့ဟိုမိမိတရားဘယ်လောက်လှုံ့ဝေထည့်ပြီးတော့ဒီလိုမျိုးတရားစခန်းဝင်ရတာမျိုးပါလားဗျာအကြောင်းကနေပြီးတော့ဒီယောဂီတွေကိုပါအားလုံးတာဝန်ယူပြီးတော့စီစဉ်ပေးတာမျိုးပါလားဗျာဟိုအလှငွေထည့်ရပါတယ်တင်ပါဗျာယောဂီတယောက်ကိုယောဂီတယောက်ဟောလို့လို့ရှိရင်တရက်ကို300နှုန်းတင်ပါထည့်ရပါတယ်လှငွေကတင်ပါတကယ်တမ်းကျတော့300လည်းပဲဘုန်းကြီးတို့ဒီခေတ်မှာမများပါဘူးမနဲ့အာယုံလဖက်ရည်တစ်ခွက်စားပဲရှိပါလိမ့်မယ်တင်ပါဗျာတိုးတော်လည်းပဲဒီဟိုဒီလိုလေးဟိုအခမ်းမဲ့လည်းဘုန်းကြီးတို့ကြွေးပြီးတော့ဟိုလုံနိုင်ပါတယ်တင်ပါတိုးတော်အခမ်းမဲ့ကြွေးထားဖို့ဆိုရင်တကယ်တရားမကြိုးစားဘဲနဲ့တမန်ဟိုအလကားပုဂ္ဂိုလ်တွေကလာပြီးတော့တင်ပါဝင်ပြီးတော့လေဘေးတရားတကယ်လုပ်တဲ့ပုဂ္ဂိုလ်တွေကိုနှောက်ရှက်ပေးမှဆိုတဲ့အတွက်တင်ပါအဲ့ဒါလေးနဲ့နည်းနည်းဟန်တားထားတဲ့သဘောလောက်ပါပဲတင်ပါဗျာ